ဒီနေရာတော့ပင်လေပြနေရာလို့ပြောတော့အစီပြအိမ်ပြော sorry ဆီရတော့တော်ချီတယ်လားဒီမှာအော်တော်တော်လေးကြီးကြီးလေးလေးမြရောက်ပါညာကြီးညာကြီးရောဒီပေါ်ကပြန်ချီတယ်ကြီးညာတော့ကျော်哎今天多多累了。他准备。今天多忙多累。